မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့ပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီ computer UPS ပေါ့နော်ဒီ UPS အဟောင်းကြီးပေါ့နော်ဒါကြီးကိုကျွန်တော်တို့ DIY power station ဖြစ်နေကျွန်တော်တို့ပြောင်းပြီးတော့သုံးမယ်ပေါ့နော် lithium battery package ဒီကိုသုံးပြုတ်ပြီးတော့မှဒါကြီးကိုကျွန်တော်တို့AC power station ဖြစ်နေကျွန်တော်တို့ပြောင်းပြီးတော့သုံးသွားမယ်ပေါ့နော်အဲ့တော့ဒီကောင်ကသူကကြတော့ပါလဲဆိုရင်ဒီနောက်ပါသူကကြတော့650ပေါ့နော်650ပို့ ampere လို့ရေးထားတယ်အမှာ650ပို့ ampere ပေါ့နော်650ပို့ ampere ရှိတယ်ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်ဖြုတ်ကြည့်မယ်ပေါ့နော်ဒီကောင်ကကြတော့ကျွန်တော်ကဒါအခွန်တက်တက်မာထားတာပေါ့နော်အခွန်တက်တက်မာထားတာဘက်ထရီမပါတော့ဘူးပေါ့နော်ဒါအဟောင်းကြီးပေါ့အဲ့ဒါကိုကျွန်တော်တို့က power station ပေါ့နော်ဒီမြီးတွေသုံးဖို့နောက်ပြီးတော့ laptop computer တွေသုံးဖို့ပေါ့နော်power station ဖြစ်နေကျွန်တော်တို့ပြောင်းပြီးတော့သုံးကြည့်မယ်ပေါ့နော်အဲ့တော့တစ်ချက်လောက်ကျွန်တော်တို့ကြည့်အောင်ဖြုတ်ကြည့်လိုက်တဲ့အခါမှာအတွင်းပိုင်းကတော့နည်းနည်းလေးတော့เนาะဒီမှာဘက်ထရီကတော့မပါတော့ဘူး coin တွေပါမယ်နောက်ပြီးတော့ကြိုးတွေပါမယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာကတ်မပါဘူးပေါ့နော်ကတ်ကတော့ကျွန်တော်ဒီအဟောင်းဆိုင်တွေမှာ electric အဟောင်းဆိုင်တွေမှာကျွန်တော်ဝယ်ထားတာရှိတဲ့အတွက်ဒါကတ်မပါဘဲနဲ့ coin ထုတ်တီးတန့်အောင်ပဲမာလိုက်တာဖြစ်ပါတယ်အဲ့တော့ဒီမှာပေါ့နော်ဒါကိုကျွန်တော်တို့က power station ဖြစ်နေပြောင်းမယ်ပေါ့နော်အဲ့တော့သူ့ကိုကတ်တက်မယ်ပေါ့နော်အဲ့တော့တစ်ချက်လောက်ကတ်ကိုကျွန်တော်တို့တက်ကြည့်ပါမယ်ပေါ့နော်ဒီကတော့ဒါတော့ပြန်ပြီးတော့ဒါဟောင်းဆိုင်တွေဝယ်ထားတဲ့ကတ်ပေါ့နော်သူ့ရဲ့တစ်စိတ်ကတော့ဒါတူပဲပေါ့နော်အတူတူပါပဲအဲ့တော့ဒီကတ်ကိုကျွန်တော်တို့တက်ဆင်ပြီးတော့မှသုံးမယ်ပေါ့နော်အဲ့တော့ဒီမှာသူတက်ရမယ်ဒီမှာ socket တက်ရမယ်နေရာတွေလည်းဒီမှာအကုန်လုံးပါပြီးသားပေါ့နော်ဒီကတ်ကောင်းသေးရပေါ့နော်ကျွန်တော်စမ်းကြည့်တာဒီကတ်ကောင်းပါသေးတယ်အဲ့တော့သူတို့ဒီမှာကျွန်တော်တို့တစ်ချက်တက်မယ်ပေါ့နော်အဲ့တော့တို့လေးလာမယ်ပေါ့နော်ကတ်ကိုဒီမှာလာတက်မယ်ကတ်ကတော့တက်လို့ပြီးသွားပြီပေါ့နော်တက်လို့ပြီးသွားပြီဆိုတော့သူ့ကိုကျွန်တော်တို့ဒါဘက်ထရီကိုတက်ဆင်မယ်ဘက်ထရီတက်မယ်ဘက်ထရီတက်ပြီးတော့မှအဲ့ဒီဘက်ထရီကိုပြန်ပြီးတော့ charging လုပ်ပေးဖို့ရအတွက်ပေါ့နော် charging လုပ်ပေးဖို့ရအတွက်ကျွန်တော်တို့ကဒီနောက်ဘက်မှာအပေါက်ဖောက်ပြီးတော့မှာပေါ့နော်အပေါက်ဖောက်ပြီးတော့မှဒီ charging ကြိုးကိုကျွန်တော်တို့ဒီမှာလာပြီးတော့ဘက်ထရီစီကို charging အဝင်ပေါ့နော်အဲ့ဒါတက်မယ်ပြီးတော့ဒီဘက်ထရီကနေအထွက်ကတော့ဒီမှာသူ့ရဲ့ကတ်မှာတစ်ခါတည်းပါပြီးသားပေါ့နော်ကတ်မှာဒီမှာ minus အတွက်ဒီမှာတစ်ခါတည်းပါတယ် plus အတွက်ကတော့ဒီမှာပေါ့နော်ဒီကြိုးပေါ့နော်အဲ့တစ်ခါတည်းပါတယ်အဲ့တော့ကျွန်တော်တို့ဘက်ထရီကိုတက်ကြည့်မယ်ပေါ့နော်မတက်ခင်ကျွန်တော်ဘက်ထရီလေးကိုတစ်ချက်လောက်ကျွန်တော်တို့အရင်လေးလာကြည့်အောင်ဘက်ထရီကတော့ဒီမှာဒီ 3S 3P ပုံစံမျိုးနဲ့ဆင်ထားတာပေါ့နော် 3S 3P ပုံစံမျိုးနဲ့သူ့ရဲ့ဒီဘက်ထရီခွန်လေးထဲမှာပေါ့နော်အဝင်ခွင်ကြဖြစ်အောင်ကျွန်တော်တို့ဆင်ထားတာဖြစ်တယ်အဲ့တော့အဲ့ဒီဘက်ထရီအခွန်တွေကိုလည်းပဲဒါမာလို့ရတယ်ပေါ့နော်ဒီကောင်တွေ line ပေါ်မှာအများကြီးမာလို့ရပါတယ်တော့ဒီမှာဒါခဲတွဲပြီးသားလေးကိုကျွန်တော်ပြတာပေါ့နော်ဒီကောင်ကကြတော့ဒါ2500 mAh ရှိတယ်ဒါစံယူ2500 mAh ခုနှလုံးကိုဒါ 3S 3P ပုံစံမျိုးနဲ့တွဲထားတာပေါ့နော်အဲ့ဒီခါကျတော့သူ့ရဲ့AH ကတွားကြတော့2500ခုနှလုံးဖြစ်တဲ့အတွက်ကြောင့်15000ပေါ့နော်15000နဲ့900ပေါ့နော်17500 mAh ရှိမယ် 17.5 AH ပေါ့နော်အဲ့လောက်ရှိမယ်ဒီနေရာမှာကိုကအားကိုကြာခံခြင်းနဲ့ဆိုရင်ဘက်ထရီကိုကဒီ mAh 3000ကျော်တွေပေါ့နော် mAh 3000ကျော်တွေလည်းသုံးလို့ရတယ်3200စသဖြင့်ပေါ့အဲ့ဒါမျိုးကြီးတွေလည်းကိုကအသုံးပြုခြင်းနဲ့ဆိုရင်လည်းရတယ် new cell နဲ့အသုံးပြုခြင်းနဲ့ဆိုရင်လည်းရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒါဒီစံယိုဂျပန်ကြလေးပေါ့နော်ဒီ2500 mAh ရှိတဲ့ဟာလေးကိုပဲကျွန်တော်အသုံးပြုထားတယ်ပြီးတော့ဒီမှာကြတော့ကျွန်တော်ကဒီပုံစံနဲ့လုပ်ထားတယ်ပေါ့နော်ဒီဘက်ထရီကနေအထွက်ကိုဒီမှာတစ်ခုထွက်တယ်ပြီးရင်ဒီဘက်မှာတစ်ခုထွက်တယ်ပေါ့နော်ဒီဘက်မှာတစ်ခုထွက်တယ်ဒီမှာထွက်မယ်ပြီးတော့ဒီဘက်မှာထွက်မယ်ပေါ့နော်အဲ့တော့ဒီဟာကြတော့ဘာဖြစ်လို့လဲဆိုတော့ဒီဘက်ကကောင်ကိုကြတော့ကျွန်တော်တို့ကဒါ discharge အတွက်ပေါ့နော်ဒီဘက်ထရီကနေအားကိုထုတ်ယူသုံးစွဲဖို့အတွက်ဒီဘက်ကကောင်ကိုအသုံးပြုမှာဖြစ်ပြီးတော့ဒီဘက်ကကောင်ကြတော့ဒါ charging အတွက်ပေါ့နော်ဒီ charging battery ကိုအားပြန်သွင်းတဲ့အခါမှာအသုံးပြုဖို့ဆိုပြီးတော့ကျွန်တော်တက်ဒါဒီလိုလေးလှုပ်ထားတယ်ပေါ့နော်ဒါတော့ကို idea ရှိတယ်လို့ဒါအသုံးပြုလို့ရတယ်ပေါ့နော်လုပ်လို့ရပါတယ်ပေါ့နော်
အဲ့တော့သူ့ကို battery အင်ကွန်ထဲကိုကျွန်တော်တို့ထည့်လိုက်မယ်ပေါ့နော်အဲ့တော့ battery အင်ကွန်ထဲကိုထည့်လိုက်မယ် battery အင်ကွန်ထဲကိုကျွန်တော်နည်းနည်းလေးနော်လှုပ်တုပ်ဖြစ်တယ်လို့ဒီအောက်ကစာလေးကိုပေါ့နော်စာလေးကိုခံနေပြီးတော့မှဒါဟိုနေထည့်လိုက်မယ်တော့ဒါမျိုးအင်ကွန်ဆိုရင်တော့ဒါအဝင်ခွင်ကြပါတော့ဒါမျိုးအင်ကွန်ရတော့ဒါဒီ battery UPS တွေမှာသုံးလို့လဲဒါဆင်ပြေတယ်ပေါ့နော်ဒီအပေါ်ကနေတော့ဒါမဖြစ်မနေကတ်ပေးပါဘာကြောင့်လဲဆိုတော့ဒါတစ်ခုခုပေါ့နော်ဒီဒါမျိုးတိတ်မဟုတ်ရင်တော့ဒါတစ်ခုခုနဲ့တော့အပေါ်ကိုတော့တုပ်ပေးပါဘာကြောင့်လဲဆိုတော့ဒီဘက်ကအစတွေကဒီအောက်ကိုသွားပြီးတော့ပြန်ပိတ်တဲ့အခါမှာပေါ့နော်ဒါshort ဖြစ်ကုန်မယ်ပေါ့နော်အဲ့လို short ဖြစ်တတ်တဲ့ခါကျတော့ဒီအပေါ်ကိုဒီလိုလေးတို့တစ်ခုခုနဲ့အုပ်ထားပေးရပါမယ်အုပ်ထားပေးပြီးတော့မှဒါရရပါနော်ရရတော့ကျွန်တော်တို့ဒါကိုကော်နဲ့လိုက်ပြီးတော့ကတ်လိုက်မယ်ပေါ့နော်ကော်နဲ့အသေးကတ်လိုက်မယ်ဟုတ်ပါပြီအဲ့တော့တစ်ချက်ကျွန်တော်တို့ကော်နဲ့ကတ်ကြည့်မယ်အဲ့တော့ဒီမှာဘက်ထရီကတော့ဒီလိုလေးရလာမယ်ပေါ့နော်ဒီမှာတင်တော့ဒီကော်နဲ့ကတ်လိုက်တယ်ပေါ့နော်အပေါ်ကော်နဲ့ကတ်လိုက်တဲ့အချိန်မှာဒါဒီလိုပုံစံလေးဖြစ်သွားမယ်ဒီဘက်ကကောင်ကကြတော့ဒါ charging အတွက်သုံးမယ်ဒီဘက်ကကောင်ကကြတော့ဒါ discharge အတွက်ပေါ့နော် discharge အတွက်ဒီ binding post လေးတွေကိုအသုံးပြုပြီးတော့မှဒါဒီကနေဘက်ထရီရဲ့အားကိုထုတ်ယူသုံးစွဲမယ်ပေါ့နော်အော်ပီတာလေးကိုကျွန်တော်တို့ဒီ UPS ထဲကိုကျွန်တော်တို့တစ်ချက်ထည့်လိုက်မယ်ပေါ့နော်ကျွန်တော်တို့ဒီမှာအောက်မှာဒီဘက်ထရီအထိုင်အတွက်ပေါ့နော်ဘက်ထရီအထိုင်အတွက်ဒီကောင်လေးပေါ့နော်ဒီ double tape ကိုဒီလိုကတ်ပြီးတော့ပဲဒါအသုံးပြုလိုက်တယ်ပေါ့နော်အဲ့တော့မိတ်ဆွေတို့အနေနဲ့လည်းဒါ idea ရှင်းရှိသလိုဒါအသုံးပြုလို့ရပါတယ်ဒီအပေါ်ကနေဒါ net နဲ့ screw နဲ့ပေါ့နော်ဒီအောက်ကနေဒါဆွဲပြီးတော့လည်းအသုံးပြုလို့ရပါတယ်နော်သူ့အောက်မှာဒါ screw ပေါက်လေးတွေဒါအများကြီးပါတယ်ပေါ့နော်အဲ့တော့ဘက်ထရီထည့်ရတာအဆင်မပြေတော့ခါကြတော့ပေါ့နော်ဒီလိုလေးဒီအပေါ်ဟာအရင်ဖြုတ်ပြီးမှပေါ့နော်ဖြုတ်ပြီးမှဒါဘက်ထရီကိုတက်မယ်တက်ပြီးတော့ဘက်ထရီတက်ပြီးပြီဆိုမှဒါဒီကောင်ကိုပြန်ပြီးတော့ဒါဒီမှာပြန်ပြီးတော့ထည့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဘက်ထရီကိုတစ်ချက်လောက်ထည့်ကြည့်မယ်ဒီမှာဘက်ထရီတော့တက်လုပ်ပြီးသွားပြီပေါ့နော်ဘက်ထရီကတော်တော်လေးတက်လိုက်ရတယ်ပေါ့နော်ဒီနည်းနည်းလေးနေရာလဲတော့ကွတီဖြစ်နေတဲ့ခါကြပါတော့နည်းနည်းစိတ်ရှည်ရှည်လေးတော့ကိုကလုပ်ပေးရပါပေါ့နော်အဲ့တော့ဒီကဒီခေါင်းတွေကိုလည်းကျွန်တော်ဒီမှာဒါမျိုးခေါင်းကိုကျွန်တော်ပြောင်းသုံးထားတယ်ပေါ့နော်ဒီခေါင်းတွေကိုပေါ့နော်ဒီထဲကိုဝင်မဲ့ဘက်ထရီကနေထုတ်ယူမဲ့ဟာပေါ့နော်ဒီရဲ့ဘက်ထရီကနေထုတ်ယူမဲ့ကြိုးတွေကိုကျွန်တော်ဒီလိုပုံစံမျိုးလုပ်ထားတယ်ပြီးတော့သူ့ကိုကျွန်တော်တို့ဒီ plus minus မှာသွားပြီးတော့တက်မယ်ပေါ့နော်ဟုတ်ပြီအဲ့တော့တစ်ချက်တော့ကျွန်တော်တို့တက်ကြည့်မယ်အဲ့တော့မှာ connection တွေတော့ဒါတို့လို့ပြီးသွားပြီပေါ့နော်အဲ့တော့ဘာကြံသေးလဲဆိုတော့ဒီဘက်ကနေဒါကျွန်တော်တို့ဒါခုနကဒီအားပြန်သွင်းမဲ့ပေါ့နော်ဒီဘက်ထရီကိုအားပြန်သွင်းပေးမဲ့ကြိုးလေးပေါ့နော်ဒါလေးကိုကျွန်တော်တို့ဒီဘက်ကဒီအပေါင်းနဲ့နှုတ်ပါဒီမှာလာပြီးတော့ဒါခဲပူးလိုက်မယ်ပေါ့နော်ခဲပူးလိုက်မယ်ပြီးရင်သူ့တော့ဒီမှာဒီနောက်ကျောမှာလို့အပေါက်လေးလုပ်ပြီးတော့မှအဲ့ဒီကနေဒါအားသွင်းမယ်ပေါ့နော်အဲ့ဒီနေအားသွင်းမှာဖြစ်ပါတယ်အဲ့ဒီအပေါက်ပေါ့နော်ဒီin ဆိုတဲ့ပေါက်လေးပေါ့နော်ဒီကောင်လေးကိုဒါဖောက်ပြီးတော့မှကိုလှုပ်ထားတာပေါ့နော်အဲ့ဒီကနေတော့ဘက်ထရီကိုအားပြန်ပြီးတော့ charging လုပ်ပေးမယ်ပေါ့နော်ဟုတ်ပြီဒီကောင်ကိုဒါဒီပေါင်းတို့ကိုသွားပြီးတော့ခဲကျွေးပါမယ်အဲ့တော့သူ့ကိုဒီမှာခဲစော်လို့ပေးသွားပြီပေါ့နော်ခဲစော်လို့ပေးသွားပြီဆိုရင်သူ့ကိုဒါမိကျုံပိုက်နဲ့သွားပြီးတော့မှဒါလေးကိုကပ်ပေးလိုက်မယ်ပေါ့နော်ဟုတ်ပြီပြီးသွားပြီဆိုရင်တို့တစ်ချက်လောက်စမ်းကြည့်ပဲပေါ့နော်မီးထွက်မထွက်ဟုတ်ပြီသူရဲ့ power clock ကဒီမှာအဲ့တော့ဘက်ထရီလည်းတက်ပြီးသွားပြီcharging အတွက်လည်းဒါအကျိုးတက်ပြီးသွားပြီဆိုတော့ကျွန်တော်တို့စမ်းကြည့်မယ်ပေါ့နော်အဲ့တော့ဒါလေးကိုနှိပ်ကြည့်မယ်ဒီမှာ power မီးလေးလင်းလာပြီပေါ့နော် power မီးလေးလင်းပါတယ်ဆက်ပြန်နှိပ်ကြည့်မယ်ဟုတ်ပြီ power မီးလေးလင်းနေပေါ့နော်ဒီနောက်ဘက်ကနေသူကပိုးထွက်မထွက်ပါနော်ပိုးထွက်မထွက်ကိုကျွန်တော်တို့တစ်ချက်လောက်စမ်းကြည့်ပါမယ်အဲ့တော့သူမီတာနဲ့ကျွန်တော်တို့တစ်ချက်ထောက်ပြီးတော့စမ်းကြည့်မယ်ပေါ့နော်မီတာနဲ့ထောက်ပြီးတော့ချက်စမ်းကြည့်မယ်အဲ့တော့သူကကြတော့ဒါ pure sine wave တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီမီထွန်းတာရဲ့နောက်ဒီ laptop တွေ computer တွေအသုံးပြုတာလောက်ကတော့ဒါအေးအေးဆေးဆေးတော့အသုံးပြုလို့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာသူကိုတစ်ချက်လောက်တိုင်းကြည့်မယ်ပိုးထွက်မထွက်ပေါ့နော်250ခွန်ပေါ့နော်ပိုက250ကျော်ထွက်ပါတယ်250ခွန်မယ်နော်ဟုတ်ပြီသူကအလုံးလုံးတယ်ပေါ့နော်ကောင်းကောင်းမွန်မွန်လုံးလုံးတော့တွေ့ရတယ်
အဲ့တော့ကျွန်တော်ဒီမှာတော့ဒါမီတာတွေပါညာပေါ့နော်မတက်တော့ဘူးကိုကဝါသနာပါလို့ကိုကတက်ချင်တော့ပါဆိုရင်လည်းဒီမှာဒီသူ့ရဲ့ဒီကာဗာဖုံးပါပေါ့နော်ဒီကာဗာဖုံးပါဒါအပေါက်ဖောက်ပြီးတော့မှဒီ AC ဘိုးမီတာတွေရဲ့နောက်ပြီးတော့ battery အားဘလောက်ကျန်တယ်ဆိုတဲ့ဒီ battery indicator မီတာလေးတွေကိုလည်းဒါကိုစိတ်ကြိုက်တက်လို့ရမှာဖြစ်ပါတယ်ဒီအောက်ကကောင်အောက်ကကောင်လေးရတယ်ဗောနော်အဲ့တော့ဒီ plug ပေါက်တွေကိုကျွန်တော်သုံးပြလို့ရမယ်ဗောနော်ဟုတ်ပြီဒါလေးကိုကျွန်တော်တို့ဖုံးပိတ်ပြီးတော့မှဒါ laptop တွေမီးတွေနဲ့ကျွန်တော်တို့စမ်းကြည့်မယ်ဗောနော်အဲ့တော့သူ့ဒီမှာကျွန်တော်တို့ဒီ laptop ရဲ့ဒီမီးတွေကျွန်တော်စမ်းပြီးတော့သုံးပြကြည့်မယ်ဗောနော်သုံးပြကြည့်မှဖြစ်တဲ့အတွက်မှာဒါကဒီမီးအိမ်လေးဗောနော်ဒီမီးအိမ် plug ပေါက်ဟုတ်ပြီမီးအိမ် plug ပေါက်ထိုးလိုက်မယ်နောက်ပြီးတော့ထိုးရတာလည်းနည်းနည်းခက်နည်းနည်းဟောင်းနေပြီဆိုတော့လေဒီပေါ်ဟာကြတော့ဒါဒီ laptop adapter ပေါ့နော်ဒီ laptop adapter ထိုးကောင်းလေးဖြစ်ပါတယ်သူတို့ထိုးလိုက်ပြီကျိုးကတော့ထိုးရတဲ့ plug ကောင်းတော့တော်တော်လေးကြက်ဟုတ်ပြီအဲ့တော့နောက်တို့ဒါတို့တစ်ချက်ဖွင့်ကြည့်လိုက်မယ်မှာတက်လာပြီပေါ့နော်laptop ကိုကျွန်တော်တို့ဖွင့်လိုက်မယ်laptop power မီလေးလင်းလာပြီအဲ့တော့ကျွန်တော်စောင့်ကြည့်မယ်ဟုတ်ပြီရတယ်ပေါ့နော်ဒီမီသေးလေးကိုလည်းကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဒီမီလေးကိုဖွင့်လိုက်မယ်ပေါ့နော်ဟုတ်ပြီမီလည်းလင်းတယ်ဟုတ်ပြီအဲ့ဒီမှာဒါကတော့ဒါခုနကဒီ power station လေးကနေပဲဒါအားထုတ်ယူသုံးစွဲနေတာပေါ့နော်အားထုတ်ယူသုံးစွဲနေတာဖြစ်ပါတယ်အဲ့တော့ဒီမှာ laptop တစ်လုံးကတော့လောက်ကတော့ကျွန်တော်တို့ဒါအချိန်အကြာကြီးပေါ့နော်အသုံးပြုလို့ရမယ်ကိုထည့်ထားတဲ့ကိုစင်ထားတဲ့ battery package light ကျွန်တော်တို့အချိန်ကြာအသုံးပြုလို့ရပါဖြစ်ပါတယ်အဲ့တော့ဒီမှာမီးလေးကိုပေါ့နော်ကျွန်တော်ထွန်းပြထားတယ်အဲ့တော့ဒီမှာ laptop ကိုလည်းဒီမှာအသုံးပြုပြထားတယ်ပေါ့နော်အဲ့ laptop နှလုံးလောက်ကျွန်တော်တို့တစ်ခါတည်းပေါင်းသုံးရင်လည်းဒါအဆင်ပြေပါတယ်ပေါ့နော် laptop နှလုံးအေးအေးဆေးဆေးနိုင်ပါတယ်အဲ့တော့သူ့ကို charging စနစ်ကိုကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်မယ်ပေါ့နော်အဲ့တော့ဒီမှာပေါ့နော်ဒါကဒါရှေ့ချမ်းပေါ့နော်ဒါကဒါ power clock လေးရှိမယ်သူကကြတော့ဒါ AC ကိုတော့သွားထိုးလို့မရဘူးပေါ့နော်ဒီ AC ကိုသွားထိုးလို့မရပါဘူး AC ထိုးလို့မရဘူးဆိုတာတချို့ဒီ UPS တွေမှာကြတော့ဒီ AC ကြိုးပါလာတတ်တယ်ပေါ့နော်ဒီ AC အဝင်ပေါ့ဒီနောက်ပါကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်ဆိုရင်သူ့ရဲ့နောက်ပါတပါ AC အဝင်ဒီနောက်မှာ AC အဝင်ပါလိမ့်မယ်အဲ့ဒီ AC အဝင်ကနေပြီးတော့ကျွန်တော်တို့ကြိုးကိုတော့မတွဲမိစေနဲ့ပေါ့နော်မတွဲမိစေပါနဲ့သူကတော့ power station တီးတန့်ဆိုတော့သူကဒီ battery ကိုအားသွင်းတဲ့ခါမှာလည်းပဲဒါအပြင်ကနေပဲကျွန်တော်တို့အားသွင်းမယ်သူ့ရဲ့ charging အားသွင်းပေါက်ကနေပြီးတော့မှပေါ့နော်သူ့ရဲ့ charger နဲ့ပဲဒါအားသွင်းမယ်နောက်ပြီးတော့သူ့အသုံးပြုရင်လည်းဒါဒီပုံစံတိုင်းပဲကျွန်တော်တို့အသုံးပြုမယ်ပေါ့နော်မှာအထွက်ပေါ့နော်ဒီမှာဟုတ်ပြီတခါလေး power လာပါတယ်အဲ့တော့ဒီမှာလည်းပဲဒါမီဒီကိုလည်းပဲဒါစမ်းပြထားတယ်ဟုတ်ပြီအဲ့တော့သူ့ရဲ့ပြန်ပြီးတော့ battery ကိုအားသွင်းမယ်ဆိုရင်တော့ဒါကျွန်တော်တို့ဒီလိုပုံစံမျိုးလေးနဲ့ပေါ့နော်ဒီ adapter ဒါမျိုးပေါ့နော်ဒါကဒါ 5A charger ပေါ့နော်သူ့ရဲ့ charger ကိုကြည့်တဲ့အခါမှာဒီမှာLi-ion charger 12.645A ဒါလေးနဲ့ကျွန်တော်တို့အားပြန်ပြီးတော့တွင်းပေးမယ်ပေါ့နော်အဲ့တော့သူ့ကိုတစ်ချက်လောက်ကျွန်တော်တို့ချိတ်ဆက်ကြည့်မယ်ဆိုတော့ဒီခုနကကျွန်တော်နောက်မှာသူ့ရဲ့ထိုးကောင်းကိုကျွန်တော်နောက်မှာထားတာပေါ့နော်ဒီနောက်မှာကျွန်တော်ပေါက်ဖောက်ထားတယ်အနားလေးကနေပြီးတော့ဒါပြန်ပြီးတော့အားသွင်းမယ်ပေါ့နော်အားသွင်းမယ်ဟုတ်ပြီတို့ချိတ်လိုက်ပြီအားဝင်မဝင်ပေါ့နော်အားဝင်မဝင်ကိုကျွန်တော်တစ်ချက်လောက်ကြည့်မယ်ချိတ်လိုက်တာနဲ့ဒီမှာအစိမ်းလေးအဲ့လိုလေးလာလင်းနေပေါ့နော်စိမ်းလေးလာလင်းနေဟုတ်ပြီသူ့ကိုကျွန်တော် EPC နဲ့လိုက်ပြီးတော့ချိတ်လိုက်မယ် EPC နဲ့ချိတ်လိုက်မယ်ဟုတ်ပြီတစ်ချက်လောက်EPC နဲ့ချိတ်လိုက်တဲ့အခါမှာဒီမှာကျိုးကsorry ဒီမီးလေးရဒီမှာအနီဖြစ်သွားတယ်ပေါ့နော်အနီဖြစ်သွားတယ်ဒါဆိုရင်ဒါ charging အားဝင်နေတာဖြစ်ပါတယ်အားဝင်နေတယ်ပေါ့နော်ဒါဆိုရင် charging ကလည်းအဆင်ပြေတယ်ပေါ့နော်အဲ့တော့အားပြည့်သွားရင်သူ့ထဲမှာရှိတဲ့ battery အားပြည့်သွားရင်တော့ဒီအနီလေးကအစိမ်းပြောင်းသွားမယ်ပေါ့နော်အနီလေးကအစိမ်းပြောင်းသွားပြီဆိုရင်တော့ဒါဒီအထက်က power station ထဲမှာထည့်ထားတဲ့ battery ဒီအားပြည့်သွားပြီလို့ဆိုလိုတာဖြစ်ပါတယ်ဒီလိုတွင်းရင်းနဲ့တော့သူ့ကို direct မသုံးပါနဲ့အဲ့တော့အားပြည့်ပြီဆိုမှပဲသုံးပါတွင်းရင်းနဲ့ကျွန်တော်တို့အသုံးပြုတယ်ဆိုရင်တော့ဒါပြဿနာတစ်ခုတက်နိုင်တယ်ပေါ့နော်အထက်ကဟာတွေ short ပြစ်ပြီးတော့မှပြဿနာတက်နိုင်တဲ့အတွက်ကြောင့်ဒီမှာအားသွင်းပြီးတော့မှအားပြည့်ပြီးဆိုမှပဲဒီကောင်ကိုအသုံးပြုစေချင်ပါတယ်အဲ့တော့ဒါလေးကိုတော့ဒါ DIY ဝါသနာရှင်တွေအနေနဲ့နားလည်မယ်လို့ယုံကြည်ပါတယ်အဲ့တော့ကွာဈေးတက်တာနဲ့ပေါ့နော်ဒီ power station ကြီးတွေက
အပေါ်စားပေါ့နော်အပေါ်စား2သိန်း3သိန်းတချို့ရှိတယ်ဒီခုနောက်ပိုင်းဈေးကွက်မှာဝင်လာတဲ့ဒီ power station တွေပေါ့နော်တရုတ်ကနေဝင်လာတဲ့အားတွေအပေါ်စားပေါ့နော်ဘာမှလည်းအထက်ကဘက်ထရီကလည်းအလွန်ဆုံးခံလာတစ်လ2လပဲပေါ့နော်အဲ့လောက်ပဲခံပြီးတော့ဘာမှသုံးစားမရတဲ့ power station တွေပေါ့အဲ့ဒါမျိုးတွေကိုဈေးကြီးပေးဝယ်နေမဲ့စားကိုကဝါသနာပါတယ်ဆိုတော့ဒါမျိုးUPS အဟောင်းလေးပေါ့နော်ဒါအဟောင်းဆိုရင်ဒါကျွန်တော်တို့အထက်ကကတ်ရောအပါဆိုရင်တော့ဒါဘက်ထရီမပါပေါ့နော်ဘက်ထရီမပါဘူးကတ်ကြီးပဲအပါက650ဒီဝက်တွေဆိုရင်တော့ဒါအလွန်ဆုံးရှိမှဒါ2000 3000ပဲเนาะအဲ့ထက်မပိုပါဘူး2000 3000အဲ့ထက်မပိုဘူးနောက်ပြီးတော့ဘက်ထရီကတော့ဒါကိုစင်တလောက်ပေါ့เนาะကိုစင်တလောက်ဒါကဈေးကတော့ကျသွားမယ်ပေါ့เนาะဥပမာ20ah လောက်ထိကိုကစင်ကျင်နေဆိုရင်တော့ဒါ3သိန်းကျော်လောက်ကျသွားမယ်ပေါ့เนาะဥပမာအများဆုံးများ3သိန်း2000 3သိန်း3000ပတ်ဝန်းကျင်ပေါ့အဲ့တော့ဒီ power station ကကျွန်တော်တို့လုပ်မယ်ဆိုရင်ဒီ charger ရောအားလုံးအပါကိုကျွန်တော်တို့ကဒါ3သိန်းခွဲပေါ့เนาะ3သိန်းခွဲအလွန်ဆုံးကုန်3သိန်း9000 3သိန်း8000ပတ်ချလဲပေါ့အလွန်ဆုံးကုန်ပေါ့နော်အဲ့ဒါအဲ့လောက်နဲ့ကိုကျွန်တော်တို့ကဒါရေရှည်မှာအကြာကြီးအသုံးပြုလို့ရတယ်ဒါကိုယ့်အကို home made power station ကိုကျွန်တော်တို့သုံးစွဲလို့ရမှာပဲဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ဒီနေ့ကျွန်တော်တင်ပြခဲ့တဲ့ဒီ DIY power station ပေါ့နော်17.5 ah ပေါ့နော်အထက်ကတက်ထားတဲ့ဘက်ထရီက17.5 ah 650 watt ဒီ DIY power station ဒီ UPS ကိုပေါ့နော် computer UPS အဟောင်းကိုအသုံးပြုပြီးတော့ဒါပြုလုပ်တဲ့ဆင်ပြခဲ့တဲ့နီးလန်းလေးပေါ့နော်ဒါလေးကိုဒါမိတ်ဆွေတို့နားလည်သဘောပေါက်မယ်လို့ထင်ပါတယ်အဲ့တော့မိတ်ဆွေတို့အတွက်လည်းဒါအသုံးဝင်မယ်လို့ထင်ပါတယ်ပေါ့နော်အဲ့တော့ကိုကဝါသနာပါတယ်ဆိုရင်ဒါမျိုးလေးတွေကိုဒါခုနကကျွန်တော်ပြောသလိုပဲအပေါ်စားတွေဝယ်မဲ့စားဒါမျိုးဝယ်ပြီးတော့မှဒါအကြာကြီးလက်ခံတယ်ပေါ့နော် quality လည်းကောင်းတယ်အဲ့ဒါလေးတွေကိုကိုကဒါလုပ်ကြည့်လို့ရပါတယ်ဟုတ်ပြီအဲ့တော့ဒီနေ့ကျွန်တော်တင်ပြခဲ့တဲ့အကြောင်းအရာလေးပေါ့နော်ဒီအကြောင်းအရာလေးတွေကိုမိတ်ဆွေတို့အနေနဲ့ကြိုက်နေတဲ့ပြီးတော့နားလည်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel လေးကိုလည်းဒါဆက်ပြီးတော့အားပေးသွားကြဖို့ subscribe လုပ်ပေးသွားကြဖို့နဲ့နောက်လာမယ့်ဗီဒီယိုတွေမှာလည်းပဲဒါဒီထက်ကောင်းတဲ့ဗီဒီယိုတွေကိုစူးစမ်းပြီးတော့တင်ဆက်ပေးသွားမယ်အဲ့တော့ဆက်လက်ပြီးတော့အားပေးကြပါဦးဆိုတာတောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ